မိမိကိုယ်ကို6လအချိန်ပေးလိုက်ပါဒီ6လအတွင်းမှာတက်တောင့်တက်တာနေကျင်တဲ့စိတ်စူညံတန်တွေနဲ့အကြောင်းပြချက်ပေးတာတွေကိုအပီးတိုင်ဖဲထုတ်လိုက်ပါစီကန်းရှိမှုအာယုံစိုက်မှုနဲ့တိတ်ဆိတ်ငြိမ်သက်မှုတွေကိုပဲအစားထိုးပါအဲ့ဒီနောက်တင်ဟာမမတ်မိနိုင်လောက်အောင်ဘလို့ပြောင်းလဲသွားမလဲဆိုတာကိုစောင့်ကြည့်လိုက်ပါဘဝကိုပြောင်းလဲစေမယ့်အဆင့်9ဆင့်ကတော့တင်လောကကြီးကျယ်စောစောနိုးထားပါလူတွေမနိုးခင်စောစောထားတဲ့အခါစူညံတန်တွေကင်းဝေးပြီးတင့်စိတ်ဟာတင့်အတွက်ပဲဖြစ်လာပါလိမ့်မယ်နှစ်အာယုံပြောင်းလဲမှုတွေကိုဖျက်ထောက်ပါတင့်ရဲ့အာယုံစိုက်နိုင်စွမ်းဟာတင့်ရဲ့အကြီးမားဆုံးလက်နက်ပါအရေးမပါတဲ့စူညံတန်တွေမှာဖြုံးတီးလိုက်တဲ့မိနစ်တိုင်းဟာတင့်ရဲ့တိုးတက်မှုကိုနှောင့်ယှက်စေပါတယ်သုံးစိတ်မပါတဲ့အချိန်မှာတော့ဆက်လုပ်ပါစီကန်းဆိုတာစိတ်ပါမှလုပ်တာမဟုတ်ပါဘူးတင်အရန်လက်လျှော့ချင်နေတဲ့အချိန်မှာတော့ဆက်လုပ်နေတာဟာစင်မှန်တဲ့စီကန်းပါပဲလေရည်ရွယ်ချက်အရှိရှိဖတ်မှာပါစစ်တီရတော်တူကသူ့ရဲ့ဓာတ်ကိုတွေးတယ်လို့မျိုးတင့်အုံနောက်ကိုအမြဲအစာကျွေးပါအသိပညာကတင့်အမြင်ကိုခြေပြန့်စေပါတယ်ငါအာမနာတငင်းဆိုပါလူတိုင်းကိုစိတ်ချမ်းသာအောင်လိုက်လုပ်ပေးနေရင်တင့်အိမ်မက်ကိုတည်ဆောက်နိုင်မှာမဟုတ်ပါဘူး6တင့်တိုးတက်မှုကိုတိုင်တာပါမိမိကိုယ်ကိုရိုးရှင်းမှာဂိမ်းကနန်းတွေကဘယ်တော့မှလိန်ညာမှာမဟုတ်ပါဘူး9တကူတဲ့နေထိုင်မှုကိုလက်ခံပါတင်းရဲ့အကောင်းဆုံးပုံစံတစ်ဟာလူအုပ်ကြီးထဲမှာမဟုတ်ပဲတိတ်ဆိတ်ငြိမ်သက်ခြင်းထဲမှာပဲမွေးဖွားလာတာပါ6လတာပြင်းထန်တဲ့အာယုံစိုက်လိုက်ခြင်းဟာတင့်ဘဝတစ်ခုလုံးကိုပြောင်းလဲစေနိုင်ပါတယ်လူအများကစကားပဲပြောနေကြပါလိမ့်မယ်အနှဲငယ်တို့သူတွေကသာတကယ်ပြောင်းလဲနေကြတာပါတင်းဟာတခြားသူတွေနဲ့မတူဘူးဆိုတာအခုပဲသက်သေပြလိုက်ပါ